အားလုံးအတွက်မင်္ဂလာအပေါင်းနဲ့ပြည့်စုံတဲ့မနက်ခင်းလေးဖြစ်ပါစေလို့ရှေးဥစွာဆန္ဒပြုပါရစေ။ယနေ့မနက်မှာလည်းဖျားရှင်ရဲ့ရှိတော်ကိုတိုးဝင်ချင်ကပ်ပြီးတော့နန္ဒရဝူကိုကျွန်တော်အတူတကွာဝူပြုဝခွင့်ရတဲ့ကျေးဇူးတော်ကိုချီးမွမ်းပါရစေ။ဒီနေ့မနက်ကျွန်တော်တို့နှလုံးသွင်းရမယ့်နန္ဒရဝူရဲ့ခေါင်းစဉ်ကတော့အဖိုးထိုက်သောရွေးနှုတ်ခြင်းဖြစ်ပါတယ်။နော်အဖိုးထိုက်သောရွေးနှုတ်ခြင်းကျမ်းရက်ကိုတရားဟောရာကျမ်းအခန်းကြီး32အငယ်37မှာတွေ့နိုင်ပါတယ်လူစိတ်ညံသောအရာသားရဲမြည်၍လွတ်လပ်သောတောလွင်ပြင်၌ယာကုပ်ကိုတွေ့တော်မူသောအခါဝန်းရံစီတားခြင်းတွင်တင်ခြင်းကျေးဇူးကိုပြု၍မျက်စံတော်ကဲ့သို့ဆောင်မတော်မူ၏လင်းယုံသည်အတိုက်ကိုမွေလျက်သားငယ်တို့ပေါ်မှာလှုပ်ရှားလျက်အတောင်တို့ကိုဖြန့်လျက်သားငယ်တို့ကိုယူ၍မိမိတို့အတောင်တို့ဖြင့်ဆောင်တကယ်တို့ဒါတကယ်ကျွန်တော်တို့အတွက်တန်ဖိုးရှိတဲ့နှုတ်ကပ္ပသမကျမ်းစာဖြစ်ပါတယ်ဖျားသခင်ကလူသားများကိုစွန့်ပစ်မထားပါဘူးအမှန်ပြောရမယ်ဆိုလို့ရှိရင်တော့ဖျားကိုစွန့်ပစ်ထားတဲ့သူဖျားကိုစွန့်တဲ့သူတော်မှဖျားသင်ကသူတို့ကိုစွန့်ပစ်မထားပါဘူး။ကူညီဖို့အစဉ်နဲ့ဖြစ်တယ်။ရက်ဆောက်နေတယ်။သို့တော်လည်းကျွန်တော်ရဲ့အသက်တာအแทမှာဖျားသခင်ကအတင်းဝီမလုဆောင်ဘူး။ကျွန်တော်ဆန္ဒရှိမှသူကလုပေးမှာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ဆန္ဒရှိဖို့အတွက်ကကျွန်တော်ကသာလျင်ကျွန်တော်ရဲ့အသက်တာအแทကိုဝင်ရောက်ဖို့ဖျားကိုဖိတ်ခေါ်တင်ပါတယ်။ကျွန်တော်ရဲ့ဝန်ထုပ်တွေကိုဖျားသခင်ကထမ်းပေးခြင်းတယ်။ကျွန်တော်ရဲ့ဝန်တွေကိုလည်းဖျားရှင်ကပေါ်ပါစီရှင်ပါတယ်မြွန်လင်းကျဲမဲ့နေတဲ့အမောင်တို့ဂျက်ဝန်ထဲကနေပြီးတော့ကျွန်တော်တို့ကိုဆွဲထုတ်ပြီးတော့မြင့်တင်ပေးခြင်းတယ်ကျွန်တော်ရဲ့နှလုံးသားထဲမှာပျော်ရွှင်ခြင်းတွေကိုဖြည့်ဆည်းပေးခြင်းပါတယ်စာရန်ကတော့အဲ့လိုမျိုးမဟုတ်ဘူးကျွန်တော်ရဲ့ယုံကြည်ခြင်းတွေဖျားပေါ်မှာစန့်ကျင်တဲ့ပုံစံမျိုးနဲ့မြင်ဖို့အတွက်စာရန်ကအဲ့လိုလိုရှိတယ်ဖျားကတော့အဲ့လိုမျိုးအလိုမရှိပါဘူးဖျားသခင်ကကျွန်တော်ရဲ့မြတ်တာအရှင်သခင်ဖြစ်တယ်။သူထံကိုလာဖို့စိတ်ရှည်သီးခံလျက်စောင့်နေပါတယ်။ကျွန်တော်အနေနဲ့အပြစ်တရားနဲ့တူခေါင်းမာတာတွေတကူကောင်းဆန္ဒတွေစိုးသွမ်းမိုက်ရိုင်းတာတွေဘယ်လိုပဲရှိနေပါစေသခင်ယေရှုခရစ်တော်ကကျွန်တော်ကိုချစ်ပါတယ်။တကယ်လဲသူကကျွန်တော်ကိုတည့်ပြီးတော့ချစ်ပါတယ်။သူရဲ့ထံကနေပြီးတော့ပေးတဲ့ထာဝရအသက်ကိုရရှိဖို့အတွက်ကားထဲမှာအသေးခံပေးခဲ့ပါတယ်အသက်ကိုပေးခဲ့ပါတယ်ဒါကြောင့်သူတံမိုးထားတဲ့ကျွန်တော်အပေါ်မှာဘယ်တော့မှသူကလက်မလျှော့ဘူးကျွန်တော်ဒီမကောင်းတဲ့အရာနဲ့ထွက်လာနိုင်ဖို့အတွက်နဲ့ထက်ကောင်းခင်ပုံကိုရောက်ရှိနိုင်ဖို့အတွက်သူစူးစမ်းလှုပ်ဆောင်ပေးနေပါတယ်ဘယ်တော့မှသူလက်မလျှော့ပါဘူးဒါကြောင့်လဲကျွန်တော်တွေအားလုံးကကိုရောရဲ့တံမိုးရှိရှိရွေးနှုတ်ခဲ့တဲ့သူတွေဖြစ်ကြပါတယ်ကျွန်တော်အင်မတန်မှတန်ဖိုးကြီးတဲ့ဖျက်ရှင်အသူတော်နဲ့ယူနုထားတဲ့ပုံကိုဖြစ်တယ်ဒါကြောင့်ကျွန်တော်အဖိုးထိုက်တန်စွာကျွန်တော်တို့ကိုဖျက်ရှင်ယူနုခဲ့တာဆိုကျွန်တော်အသီးသီးသိဖို့အတွက်လိုအပ်ပါတယ်ဒီနေ့မနေ့ရောက်ကလည်းကျွန်တော်တို့ကိုခွန်အားပေးရပါတယ်ကျွန်တော်အားလုံးတူတူကဥညွတ်ပြီးတော့ဆုတောင်းကြပါစို့အထက်ကောင်းမွန်တဲ့ရှိတော်မူသောကျွန်တော်တို့အဖကိုရရှင်သည်ကျွန်တော်တို့အင်မတန်မှချစ်သူကိုတည်ရသည့်အတွက်ကြောင့်ယေရှုအမြဲတမ်းပါတယ်ကိုယ်ရရှင်ဒီကျွန်တော်တို့ကိုတန်ဖိုးထားလျက်ရွေးနှုတ်ခဲ့သည်ကိုသိရသည့်အတွက်လည်းကြီးစိုးတော်ကိုချီးမွမ်းပါတယ်ကျွန်တော်ရဲ့ဘဝအတ္တမှာလည်းဖျားရှင်ရဲ့ချစ်ချင်းဖျားရှင်ရဲ့ရွေးနှုတ်ခြင်းကိုသိလျက်ဖျားရှင်နဲ့တည်ကြည်တော်သူဖျားရှင်ထံနဲ့မိမိအတ္တကိုအံ့နံတော်သူများအသီးသီးဖြစ်စေလျက်အတ္တရဲ့အသက်ရှင်ခြင်းမှာလည်းဖျားရှင်ဘုန်းတော်ကိုထင်ရှားစေတော်သူများဖြစ်စေပါမည်အကြောင်းမြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါကြည်ရှင်ပါအာမင်